ဒီနေ့ကတော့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 
တွက်အစီအစဉ်မှုကကျမစုမော်ပါရှင်ကျမကတော့စုမြတ်မော်ပါပြည်သက်နိုင်ငံမှာပြည်သူတွေရဲ့ခြေနှက်ချက်တွေကိုနှင့်သိမ့်တဲ့အနေနဲ့သမ္မတကစီးပွားရေးဆိုင်ရာအပြောင်းလဲတွေလုပ်ဖို့ကတိတွေပေးခဲ့ပါတယ်စိန်ခေါ်မှုတွေရင်ဆိုင်နေရတဲ့မြန်မာနိုင်ငံအခြေအနေကိုအိန္ဒိယနိုင်ငံကနားလည်တယ်လို့မြန်မာနိုင်ငံမှာရောက်နေတဲ့အိန္ဒိယသမ္မတရမ်နက်စ်ကိုဗင်ကဒီကနေ့ပြောကြားခဲ့ပါတယ်ဒီလိုသတင်းတွေကိုနှမ်းလောင်နဲ့အကြေညာပေးပါမယ်ရှင်ဟုတ်ကဲ့ပါရှင်ဒီညနေခင်းသောတာရှင်နေနာဆရာမကတော့တက်ကိုအတရေဖြတ်မှုနဲ့မြစ်ကြီးနားတရားရုံးကနေထောင်ချလိုက်တဲ့ကချင်တက်ကြွလှုပ်ရှားသူ၃ဦးကိုအ мян ဆုံးပြန်ပြီးလွှတ်ပေးဖို့မြစ်ကြီးနားမှာဒီကနေ့ဆန္ဒထုတ်ဖော်တောင်းဆိုကြပါတယ်ဒီလိုမလိုလားအပြည့်စစ်ကနေဆိုလို့ရှိရင်အပြစ်ပေးတဲ့အမိသားစေကျွန်တော်တို့မကောင်းလို့ဖြစ်နေကျွန်တော်တို့တစ်ချင်တစ်မျိုးသားလုံးမှမဟုတ်ဒီဆန္ဒထုတ်ဖော်ပွဲမှာဥဆောင်ပါဝင်တဲ့လူလူအခြေပြုအဖွဲ့ကကိုနောင်လက်ဂျမ်မော်ဖြစ်ပါတယ်ရှင်ဒီသတင်းနဲ့ပတ်သက်ပြီးမကြခင်အပြည့်ဆုံးနားဆင်ရပါမယ်နောက်ကချင်စစ်ပြေးဒုက္ခတွေ8000လောက်ရိတ်ခါအခက်ခဲကြုံနေရတဲ့အတွက်မြမညီညာရေးလုပ်ငန်းရှင်တွေမှာကူညီပေးနေတဲ့ Nippon Foundation နဲ့ဆွေးနွေးနေတဲ့နောက်ဆုံးအခြေအနေနောက်ကုလသမဂ္ဂအတွင်းမှုချုပ်ဦးတန့်ကွဲလွန်ပြီးတဲ့နောက်သူ့ရဲ့ဇာပနအခမ်းအနားကိုအကြောင်းပြုပြီးအရေးခင်းဖြစ်ခဲ့တဲ့44နှစ်နှစ်ပတ်လည်နေ့အကြောင်းသတင်းပေးပို့ချက်တွေကိုလည်းတင်ဆက်ပေးဖို့ရှိပါတယ်အခုအရင်ဆုံးကတော့အင်္ဂါညနေခင်းအတွက်နောက်ဆုံးသိထားတဲ့မြန်မာနဲ့နိုင်ငံတကာသတင်းတွေကိုမဆုမြတ်မွန်နဲ့နန်းလောင်တို့ကတင်ဆက်ပေးကြပါလိမ့်မယ်ရှင်ပြည်သူနိုင်ငံမျိုးတော်တော်များများမှသတင်းလေးဘက်ကြားဆန္ဒပြပွဲတွေရှိခဲ့ပြီးတဲ့နောက်သမ္မတအမန်နျူအယ်မက်ခရွန်ကစီးပွားရေးဆိုင်ရာကတိကဝတ်တချို့ပေးခဲ့ပါတယ်သူရဲ့ပြောစကားတွေကြောင့်ပြည်သူတွေထိခိုက်ရတဲ့အပေါ်တာဝန်ယူပါတယ်လို့သမ္မတကတနင်္လာနေ့ညတုန်းကနိုင်ငံကိုရုပ်မြင်သံကြားပေါ်ကနေမိန့်ခွန်းပြောခဲ့တာပါပင်စင်စားတွေအပေါ်အခွန်လျှော့ချရေးအနိုင်ဆုံးလောက်ခတလကိုယူရိုတရာတိုးမြင့်ရေးနဲ့အချိန်ပိုလှုပ်ရှားတွေအတွက်အခွန်မကောက်ရေးစားတဲ့ဆောင်ရွက်မှုတွေလှုပ်သွားမယ်လို့သမ္မတကကတိပေးခဲ့ပါတယ်။စီးပွားရေးလုပ်ငန်းကြီးတွေအနေနဲ့လည်းနှစ်ကုန်ချိန်မှာအခွန်ပေးစရာမလိုတဲ့ဘိုးနပ်စ်ပေါက်ဆူးပေးဖို့အတွက်တိုက်တွန်းခဲ့ပါတယ်။မက်ခရွန်အစိုးရဆင်းပေးဖို့ဆန္ဒပြသူတချို့ကတောင်းဆိုနေပေမဲ့သူ့အနေနဲ့သမ္မတတာဝန်ကိုဆက်လက်ထမ်းဆောင်သွားမှာဖြစ်တယ်ဆိုတာကိုလည်းအခိုင်အမာပြောကြားခဲ့ပါတယ်။ပင်စင်စားတွေအပေါ်အခွန်တိုးကောက်မဲ့အဆိုပြုချက်ဟာမမျှတဘူးဆိုတာကိုလည်းသမ္မတကအတိအမှတ်ပြုပြောပါတယ်။ပြင်သစ်ပြည်သူတွေကြားအထူးသဖြင့်ချေးလက်နေပြင်သစ်တွေကြားမှာအနှစ်40လောက်မကျေနပ်ချက်တွေကနေအခုလိုမျိုးဆန္ဒပြမှုတွေပေါ်ပေါက်လာတာဖြစ်တယ်လို့သမ္မတကဖော်ပြပြောဆိုပါတယ်။ပြင်သစ်နိုင်ငံမှာစီးပွားရေးနဲ့လူမှုရေးဆိုင်ရာအရေးပေါ်အခြေအနေကြားရောက်နေတယ်လို့လည်းကြေညာခဲ့ပါတယ်။လောင်စာဆီဈေးတွေကြီးလာတာကြောင့်ကုန်စည်နှုန်းတွေတက်နေတာကိုမကျေနပ်တဲ့ပြည်သူတွေကစိမ့်ဝါရောင်ဝစ်ကုတ်အင်ဂျီဝစ်ဆန္ဒပြလှုပ်ရှားမှုတွေကိုလုပ်နေကြတာပါ။ဆန္ဒပြသူတို့ကအကြမ်းဖက်ဖြက်စီးမှုတွေနဲ့လုခဲ့ပါတယ်။ဒီဆန္ဒပြပွဲတွေကြောင့်ပြည်သစ်စီးပွားရေးဒေါ်လာတန်းထောင်ချီဆုံးရှုံးနေတယ်လို့အစိုးရကပြောပါတယ်။BRICS လို့ခေါ်တဲ့ဥရောပသမဂ္ဂ EU ကနေပြည်ထောင်နိုင်ငံခွဲထွက်ရေးကိစ္စမှာ EU နဲ့ရထားတဲ့သဘောတူညီချက်ကိုဆက်လက်ထိန်းထားနိုင်မှုအတွက်ပြည်ထောင်ဝန်ကြီးချုပ် Theresa May ဟာဂျာမနီဝန်ကြီးချုပ် Angela Merkel, Dutch ဝန်ကြီးချုပ် Mark Rutte တို့နဲ့ဒီကနေ့အင်္ဂါနေ့မှာဆွေးနွေးဖို့ရှိပါတယ်။မူလကလေးကဖျော်ဖြေဖြစ်နေခဲ့တဲ့ BRICS အိစအောက်လွှတ်တော်မှာမဲခွဲဆုံးဖြတ်မဲ့အစည်းအဝေးကိုဝန်ကြီးချုပ် Theresa May ကမနေ့တနင်္လာနေ့မှာရက်ရွှေ့ဆိုင်လိုက်တဲ့အတွက်အခြေအနေပိုးပြီးတော့ရှုပ်ထွေးသွားစေခဲ့ပါတယ်။ EU ထက်ကပြည်ထောင်နှုတ်ထွက်ရေးအတွက်ဝန်ကြီးချုပ် May ဟာ EU ကောင်ဆောင်တွေနဲ့လှပေါင်းများစွာညှိနှိုင်းဆောင်ရွက်ခဲ့ရတာပါ။လက်ရှိရထားတဲ့သဘောတူညီချက်တွေကိုပြန်ပြီးတော့ဆွေးနွေးညှိနှိုင်းဖို့ရည်ရွယ်ချက်မရှိဘူးလို့ EU ကောင်စီဥက္ကဋ္ဌ Donald Tusk က Twitter ဆက်မျက်နှာမှာရေးသားခဲ့ပါတယ်။လာမယ့်ကြာတာနေ့မှာတော့ Brexit ကိစ္စဆွေးနွေးဖို့ EU ကောင်ဆောင်တွေနဲ့တွေ့ဆုံဖို့လည်းစီစဉ်ထားပါတယ်။ပြည်ထောင်အောက်လွှတ်တော်မှာ၄ရက်ကြာအကြိမ်နဲ့ဆွေးနွေးပြီးတဲ့နောက် Brexit အပေါ်လူလူရဲ့ထောက်ခံမှုတွေညှော်နယ်လာနေတဲ့အပေါ်ဝန်ကြီးချုပ် Corinne Gallet အထိတ်တလန့်ဖြစ်နေချိန်မှာပဲ Brexit သဘောတူညီချက်ကိုလွှတ်တော်မှာမဲခွဲအတည်ပြုရဲ့အခုလို Yes Street ဆက်လိုက်တာဖြစ်ပါတယ်။ကနေဒါနိုင်ငံမှာဖမ်းဆီးခံထားရတဲ့ Huawei နည်းပညာကုမ္ပဏီကြီးရဲ့ဗန်နာရေးဆိုင်ရာအကြီးအကဲကို American မှာတရားစွဲနိုင်ဖို့ဒီ American ကိုတွဲပြောင်းပေးတဲ့မတဲ့ဆုံးဖြတ်ခြင်းကာလအတွင်းသူကို Vancouver မြို့မှာရှိတဲ့သူပိုင်းအိမ်နှစ်ခုရဲကတစ်ခုမှာအကျဉ်းချုပ်ထားဖို့အတွက်ရှေ့နေကတရားရုံးမှာတင်ပြထားပါတယ်။မန်ဝမ်ဂျိုးကိုအာမခံပေးမပေးတရားရုံးမှာတနင်္လာနေ့ကကြားနာစင်မှာသူ့ရဲ့ရှေ့နေကမန်ဝမ်ဂျိုးကိုအကျဉ်းချုပ်ထားစဉ်ထွက်မပြေးနိုင်အောင်လို့အစစ်မြစ်လုံခြုံရေးနည်းပညာတွေကိုသူတို့စရိတ်နဲ့အကုန်ခံတတ်ထားမယ်အပြင်ဒေါ်လာတန်းနဲ့ချီအာမခံငွေပေးပါမယ်လို့တရားရုံးကိုတင်ပြလျှောက်ထားခဲ့တာပါ။
ဒီကေဗမှာကျေပြတ်များပြားတဲ့အခြေအဆက်တွေရှိနေပြီးတော့ထွက်ပြေးနိုင်လောက်တဲ့အခြေအနေခိုင်ခိုင်မာမာရှိနေတယ်လို့တရားလိုရှင်းနေပြကညင်းချက်ထုတ်ခဲ့ပါတယ်။မန်ဝမ်ဂျိုးရှင်းနေပြကတင်ပြချက်ကိုတရားသူကြီးကလက်ခံမခံဆိုတာဒီကနေ့မှဆုံးဖြတ်မယ်လို့မျှော်လင့်ရပါတယ်။မန်ဝမ်ဂျိုးကိုဖမ်းဆီးထားရာဟာအင်မတန်ဆိုးရွားတဲ့လောရဖြစ်တယ်လို့တရုတ်အစိုးရဘက်ကကန့်ကွက်ပြောကြားပြီးတရားခံ
ဖုန်းအမျိုးအစားအတော်များများကိုတရုတ်နိုင်ငံရဲ့ရောင်းချခွင့်ပိတ်ပင်လိုက်ပါတယ်။iPhone 16 တဲ့ Apple ကုမ္ပဏီနဲ့ဖုန်းရုပ်မြင်သံကြားနဲ့ရေဒီယိုတွေထဲမှာအသုံးပြုရတဲ့ချစ်ပြားတွေထုတ်တဲ့အမေရိကန်ကကွယ်ကွန်ကုမ္ပဏီတို့ကြားညာနာမိုဘိုင်းကိစ္စနဲ့အညင်ပေါ်နေတာကြောင့်အခုလိုရောင်းချခွင့်တားမြစ်လိုက်တာပါ။Apple ကုမ္ပဏီထုတ် iPhone 16 မြို့စာလေးကူကိုရောင်းချခွင့်နဲ့ချက်ချင်းပိတ်ပင်ပေးဖို့သူတို့ဘက်ကဖူချောင်မြို့ကတရားရုံးကိုဥတိုင်းလျှောက်ထားခဲ့တာလို့ကွယ်ကွန်ကုမ္ပဏီကပြောပါရယ်။iOS VOA American တန်ညနေဘက်မြန်မာဘာသာစီစဉ်နေကိုညနေ 6:00 ခွဲကနေညနေ 9:00 အထိလိုက်တိုမီတာ 16 kHz 1783 မြောက်လိုက်တိုမီတာ 19 kHz 15956 နဲ့လိုက်တိုမီတာ 25 kHz 11965 တို့ကနေပြီးတော့ထုတ်လွှင့်ပေးနေပါတယ်ခင်ဗျာ။ဒီကနေ့ညနေဘက်အတွက်နိုင်ငံတကာသတင်းတွေကို VOA ကဆက်ပြီးတော့ကြေညာပေးနေပါတယ်။ စိန်ခေါ်မှုတွေရင်ဆိုင်နေရတဲ့မြန်မာနိုင်ငံအခြေအနေကိုအိန္ဒိယနိုင်ငံကနားလည်ပြီးတော့အမျိုးသားပြန်လည်တက်မြက်ရေးအတွက်အပြည့်အဝထောက်ခံပံ့ပိုးသွားမယ်လို့မြန်မာနိုင်ငံမှာရောက်နေတဲ့အိန္ဒိယသမ္မတ Ramnath Kovind ကဒီကနေ့ပြောကြားခဲ့ပါတယ်။နေပြီးတော့မှသမ္မတဦးဝင်းမြင့်နိုင်ငံတော်အတိုင်ပင်ခံ ဒေါက်ဆန်းစုကြည်တို့နဲ့တီးခြားစီတွေ့ဆုံခြင်းမှာအခုလိုပြောကြားခဲ့တဲ့အကြောင်းအိန္ဒိယရဲ့အရှိမျော်မူဝါဒနဲ့အိန္ဒိယချင်းနိုင်ငံဦးစားပေးမူဝါဒတွေအရမြန်မာနိုင်ငံဟာအရေးကြီးတဲ့နိုင်ငံတစ်ခုဖြစ်ပြီးမြန်မာနဲ့ဆက်ဆံရေးကိုအထူးအလေးထားတယ်လို့သမ္မတကိုဗင်ကသမ္မတဦးဝင်းမြင့်ကိုပြောကြားခဲ့ပါတယ်။ဒေါက်ဆန်းစုကြည်နဲ့တွေ့ဆုံခြင်းမှာလည်းနှစ်နိုင်ငံအပြန်အလှန်က
ကိုလည်းဒီကနေ့မြန်မာကိုလွှဲပြောင်းပေးခဲ့ပါတယ်မြန်မာနိုင်ငံကတရားသူကြီးတွေနဲ့တရားရေးဆိုင်ရာတာဝန်ရှိသူတွေအကြီးအသေးမြင့်တင်နိုင်ဖို့အတွက်အိန္ဒိယနိုင်ငံကသင်တန်းပေးဖို့လဲသမ္မတနှစ်ယောက်တွေ့ဆုံခြင်းမှာသက်ဆိုင်ရာတာဝန်ရှိသူတွေလက်မှတ်ထိုးသဘောတူခဲ့ပါတယ် ပြည်ပနဲ့နေပညာဆိုင်ရာအကူအညီပေးရတဲ့အတွက်လဲနှစ်နိုင်ငံကြားသဘောတူခဲ့ပါတယ်မြန်မာနိုင်ငံကိုလာရောက်တဲ့အိန္ဒိယသမ္မတခီးစဉ်နဲ့တိုက်ပြီးတော့ရန်ကုန်နေပြီးတော့မန္တလေးနိုင်ငံတကာလေဆိပ်တွေကနေရောက်လာတဲ့အိန္ဒိယကပ္ပလက်ခီးသွားတွေကိုစားရောက်ဗီဇာထုတ်ပေးမယ်လို့မြန်မာအစိုးရကကြေညာခဲ့ပါတယ်မြန်မာအစိုးရနဲ့တရုတ်နိုင်ငံကြားမှဒီကြောက်ဖြူအထူးစီးပွားရေးဆောင်အပါအဝင်စီးပွား
ဒီကနေ့ပြည်ထောင်စုဘုရားရှင်ရဲ့ဆန္ဒပြပွဲတွေရှိခဲ့ပြီးတဲ့နောက်ဘိုင်ယိုရိုက်စ်ဆန္ဒပြတနာဌာနနဲ့ဘိုင်ယိုရိုက်စ်ဆန္ဒပြတနာဌာနတွေကိုနှစ်ဖက်မှာတွားရောက်လည်လာမှာဖြစ်ပါတယ်။သူရဲ့ခီးစဉ်အတွင်းမှာဒီရန်ကုန်မြို့ကအာဇာနည်ဗိမာန်မှာလွမ်းသူပန်းခွေချမဲ့အစီအစဉ်လဲပါဝင်ပါတယ်။ မြန်မာနိုင်ငံမှာရိုဟင်ဂျာမွတ်စလင်တွေအပေါ်အကြမ်းဖက်နေနေမှုဟာလူမျိုးရုံတပ်ဖြတ်မှုမြောက်တဲ့လို့တတ်မှတ်ကြေညာဖို့အမေရိကန်အောက်လွှတ်တော်မှဒီကနေ့ဆုံးဖြတ်ချက်ချပို့ရှိပါတယ်။ထရမ့်အစိုးရကရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ခဲ့တဲ့အခြေအနေဟာလူမျိုးစုလိုက်ရှင်းလင်းဖယ်ရှားတဲ့အစဉ်လို့သာတတ်မှတ်ပြောနေချိန်မှာလွှတ်တော်ကလူမျိုးရုံတပ်ဖြတ်မှုဖြစ်တယ်ဆို
ရိုက်တာစတင်ဟောက်ကွာလုံးနဲ့ကိုကျော်စိုးရိုကိစ္စကိုလည်းထက်တွင်အပြစ်တင်ထားတယ်လို့ABC သတင်းကပြောပါတယ်။ရင်းကြတဲ့နေ့ချင်းနိုင်ငံတကာထွက်သွားရလောက်အောင်လူခွင့်ရေးချိုးဖောက်မှုကျူးလွန်ခဲ့သူတွေကိုအရေးယူနိုင်ဖို့အတွက်ရီပပ်ဘလစ်ကင်နဲ့ဒီမိုကရက်ထိတ်တန့်လှုပ်တော်အမတ်တွေရဲ့ထောက်ခံမှုနဲ့အိုဟိုင်းယိုပြည်နယ်ကရီပပ်ဘလစ်ကင်အောက်လွှတ်တော်အမတ်စတီဗ်ချေဘော့ကဒီကန
ွေတွေရွေးကပွဲကို2019ခုနှစ်နှစ်စန်းပိုင်းမှာကျင်းပတော့မှာပါ
ဖေဗူလာ24ရက်နေ့မှာထွေထွေရွေးကောက်ပွဲကျင်းပမယ်လို့ထိုင်းရွေးကောက်ပွဲကော်မရှင်ကဒီကနေ့ပဲကြေညာခဲ့ပါတယ်။ရွေးကောက်ပွဲကော်မရှင်ရဲ့ကြေညာချက်ဟာဒီထိုင်းနိုင်ငံမှာတားမြစ်ထားတဲ့နိုင်ငံရေးမဲဆွယ်စည်းရုံးမှုအမိန့်ကိုပယ်ဖျက်လိုက်ကြောင်းထိုင်းစစ်အစိုးရကကြေညာလိုက်တဲ့အချိန်နဲ့လည်းတိုက်ဆိုင်နေပါတယ်။နိုင်ငံရေးပါတီတွေရဲ့လုပ်ငန်းတွေပြန်လည်လုပ်ကိုင်ခွင့
ဒီနေ့ကတော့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 
ဒီနေ့ကတော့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 
Republican Democracy Sinico, Gagwe, Sancho Chabo, Leshi Luto, Madrigo, Democrat and Republican Mahoney Riga, Titan Lai Pare, American Pidan Suha, Anyashide, Galatego, Yalan, Retwe, Dia Ubri Sumoye, Poisivon, Chicken Udine, Asoya Aquari, Ningano Longjo in a Patade, Kisayatima, Jimare, Sinko Murina, Patapi, Throne in a Piosubo, Tawanshi Labi, Subi Luto, Mahon Lizel, Uruya Yita, Chadrigo, The Washington Post, the Dinsati, Mahmanit, and Laniga, Popia Laidaba, Titarina, Gabama, Deep Curry, Pibonis. ဒီမှာပဲ2019ခုနှစ်ရွေးကောက်ပွဲမှာရုရှားတို့ကြားဝင်နောက်ဆက်မူရင်းနဲ့သမ္မတဒေါ်နယ်ထရမ့်ရဲ့မစ္စတာရောဘတ်မူလာရဲ့ဆုံးဆန်းသူရှိချက်တွေတခါကြံရွယ်လာမှာအောက်လို့တော့ဒီမိုကရက်တို့ထိန်းချုပ်တဲ့အခါသမ္မတထရမ့်အစိုးရကိုဆုံးဆန်းကြတော့မယ်ကိစ္စတွေဟာလဲစင်ကိုချက်တွေဖြစ်တယ်လို့យေတာထားပါတယ် ငါညနေခင်းအတွက်နောက်ဆုံးသိထားတဲ့သတင်းတွေကိုမဆုမြတ်မွန်နဲ့နားလောင်လို့တင်ဆက်ပေးခဲ့တာဖြစ်ပါလိမ့်ရှင် VOA ကနေအခုထုတ်လင်းပေးနေတဲ့ Radio Season တွေကိုထုတ်လင်းနေချိန်နဲ့တပြိုင်နက်တည်း VOA ရဲ့ website စာမျက်နှာဖြစ်တဲ့ bamis.voanews.com မှာလည်းအချိန်နဲ့တပြင်းညီနားဆင်နိုင်ကြပါရှင်အခုအရင်ဆုံးအင်္ဂါညနေခင်းအတွက်နောက်ဆုံးရသတင်းတွေကိုတင်ပြပေးကြပါမယ်။ ထောင်ဒဏ်နဲ့ငွေဒဏ်ချမှတ်ခံထားရတဲ့ကချင်တက်ကြွလှုပ်ရှားသူ၃ဦးကိုပြန်လွှတ်ပေးဖို့ဒီကနေ့ကချင်ပြည်နယ်မြစ်ကြီးနားမြို့မှာစုဝေးပြီးတော့ဆန္ဒပြတောင်းဆိုကြပါတယ်။ကြိုတင်အကြောင်းကြားပြီးမှလုပ်တဲ့ဒီဆန္ဒပြပွဲကိုအာဏာပိုင်နေဘက်ကတားဆီးဟန်တာတာမှရှိပေမဲ့လို့ပိုစတာတစ်ခုမှရေးသားထားတာတွေဟာခွင့်ပြုချက်တင်တဲ့အထဲမှာမပါလို့ဆိုပြီးပြန်ဖြုတ်ခိုင်းခဲ့တယ်လို
ကချင်တက်ကြွလှုပ်ရှားသူသုံးဦးကိုထောင်တန်း၆လစီနဲ့ငွေတန်းကျ၅သိန်းစီအပြည့်အစုံချမှတ်လိုက်တဲ့ပေါ်ကန့်ကွက်တဲ့အနေနဲ့လူတို့ဆန္ဒဖော်ထုတ်တာဖြစ်တယ်လို့ဆန္ဒဖော်ထုတ်ရေးကော်မတီဝင်တူဖြစ်သူသောစွန်လို့ဒုဆန်ကပြောပါတယ်။ဒီခေတ်ဒီဆန္ဒဖော်ထုတ်တဲ့အခြေအနေမှာတရားနဲ့ကောင်စားခံရတဲ့ဆရာမအုံရောက်အပြည့်အမြန်ဆုံးအပြည့်ကြီးများတော့ဆက်ဆံရှိပါသေးတယ်။ဒီကနေ
ဒီစီဇန်တူတွေကပြောပါရယ်ဆန္ဒပွဲမှာပါဝင်သူတွေဟာမြစ်ကြီးတန်းမြို့မနောကွင်းကနေစတင်ခြေထပ်ပြီးမြို့တစ်လျှောက်လှည့်လည်ဆန္ဒဖော်ထုတ်ပြီးနောက်မနောကွင်းမှာပဲပြန်လည်ဆွေးကြပါရယ်ဒီဆန္ဒဖော်ထုတ်ပွဲကိုအာဏာပိုင်တွေကနှောက်ယှက်တာမရှိပေမဲ့လည်းခွေကျွေးချက်ရယူစဉ်ကသိမ်ပြထားတဲ့အထဲမှာမပါတဲ့ပိုစတာမှာရေးထားတာကိုချုပ်သိမ်းခိုင်းတယ်လို့ စနာဖို့ရုပ်ရေးကော်မတီဝင်နောက်ဒုဖြစ်တဲ့တော်မရန်ဆန်ဒွေရာကပြောပါတယ်။အဆောင်တော်ဦးရဲ့ပထမဆက်ဆိုင်တဲ့ရေးထားတဲ့ဒီစကစ်ကိုလည်းတက်လို့ပြောဆိုမှုတွေအတင်းလာထုတ်ခိုင်းတော့လေသူရတာပေါ့နော်။အဲဒီနောက်ပိုင်းတော့အေးကြီးလို့ပဲ။တမရကိုကြီးညိုပြက်စီတဲ့ဆိုတဲ့ဆိုဆိုချက်နဲ့တခြင်းတက်ကြွလှုပ်ရှားသူကိုလွမ်းဆောင်ကိုစောချက်နဲ့သွန်နံဘူးတို့ကိုပြီးခဲ့တဲ့ဒီဇင
ကျွန်တော်တို့ကတော့ဒီကချင်ပြည်နယ်အတွင်းကိုပြည်ထောင်စုကျွန်တော်တို့ကတော့ဒီကချင်ပြည်နယ်အတွင်းကိုပြည်ထောင်စုကျွန်တော်တို့ကတော့ဒီကချင်ပြည်နယ်အတွင်းကိုပြည်ထောင်စုကျွန်တော်တို့ကတော့ဒီကချင်ပြည်နယ်အတွင်းကိုပြည်ထောင်စုကျွန်တော်တို့ကတော့ဒီကချင်ပြည်နယ်အတွင်းကိုပြည်ထောင်စုကျွန်တော်တို့ကတော့ဒီကချင်ပြည်နယ်အတွင်းကိုပြည်ထောင်စုကျွန်တော်တို့ကတော့ဒီကချင်ပြည်နယ်အတွင်းကိုပြည်ထောင်စုကျွန်တ
ပြည်သူတွေလူမျိုးရေးအတွက်ပြီးကြတဲ့မေလတွင်ကမြစ်ကြီးနားမြို့မှာဆန္ဒဖော်ထုတ်ခွင့်နဲ့ဒရင်းစာရှင်လင်းပွဲပြုလုပ်နေစဉ်ပြောဆိုမှုတွေကိုထောက်ပြပြီးတော့ကိုလွမ်းဆောင်ပါဝင်တုံးဦးကိုမြောက်ပိုင်းစစ်တပ်နာချုပ်ကသမ္မတော်ရာရှိဒုက္ခနဲ့တရားလိုလုပ်ပြီးတရားစွဲဆိုခဲ့တာဖြစ်ပါတယ်စီယီပတိပခတွင်ပိမိပြည်သူတွေကိုကူညီပေးဖို့ကြိုးပမ်းသူတွေကိုရေးယူတာမဖြစ်သင့်ဘူးလ
เจ้ามานั่งดูดูเจ้าเข้าใจดูเจ้าเล่นเจ้าดูว่ามาแค่ที่เจ้ามาไปยี่นี่แหละที่ดูเรื่องก็ว่ากูมีเช่นเช่นเดียวฉะนั้นเราดูด้านนี้สามารถทำได้ยากว่าพี่เราคุณยี่นี่เช่นเดียวฉะนั้นเราล่าอันเดียวที่คะแนนสูงสุดอันที่ปีตัดเดียวมีค่าสูงฉะนั้นเราไม่ต้องเล่าเรื่องนั้นฉะนั้นเราเป็นเช่นเดียวกันเราไม่มาหกบอลเลยฉะนั้นเดี๋ยวมาในงานนั้นสิ่งที่ดูดูตั้งหลังในเรื่องนี้ สิบวันเป็นไปไม่ดีดูเลยลมยาบุจูบันสามเดือนสุดเลยพอแต่ยามยามตามมุ่งมั่นสิเวสิ่งชัดชัดก็เดี๋ยวสุดเลยมีจินามิวเนี่ยแต่ยามยุ่งก็เกินหนังสัวชูชาจักรลูกทางด้านชาขยันดูดีกูช่วยเชื่อมสิบปีลูกเปียบุเนี่ยแต่ยามยามตามมุ่งผู้สองเปียบุเลยจินยาเช็ดทุกปีต้องสู้ท้าวเลยก็เช่นวันนี้ด้วยมันนัทเอาสัตว์คุณนี่ก็ทราบอยู่แล้วก็เช่นลูกลายผู้เกี่ยงอยู่เนี่ยยามตามรอดูจ้าแต่จบปีสี่เต็มมาแล้วนี่ละวะ สิบหัวเจ้าที่อยู่ในบ้านเนี่ยสิบหัวเจ้าที่อยู่ในบ้านเนี่ยสิบหัวตัวข้าเด็กจะเต็มจอสิ่งนี้ไปเลยตัวข้าเด็กเรนี่เนี่ยบุรุษนี่ยากันเลยเต็มสองสิบปีนี่ยากละช่างที่จอลายวิพีดูแล้วแต่กว่าช่อช้าบีนั่งยี่ยาสุนุบุอสุยันยิ่งใช้ยี่กมาสินเนี่ยเกี่ยงอุรุจูซานลีบีเม่ตีด่าเด็กสุดเดือดหูดูมีสิ่งเดียวแล้วเอาชีพไปมาสิ่งเต็มมาเนี่ยเสียชีพไปเลยเกี่ยงอุรุก็เชิญลุลายยี่หัวฮะอสุยันเนี่ยอันสิ่งเปียสัตว์ชกเ
ဒီနေပုံဖောင်ဒေးရှင်းကဒီကဒီ LCA အဖြစ်ခရရဲ့ဆေးမထိုးတဲ့နေရာမှာဘလုံးကကိုကြီးဘလို့ပေါ်လစီမရှိဘူးတဲ့ဒါကြောင့်မလို့သူတို့ကတော့အဖြစ်ခရရဲ့ဆေးလမ်းမထိုးပြီးမှပဲဖုန်းချိုးရေကိုလုပ်နိုင်မယ်ဆိုတာဥစ္စာကဒီပုံဥစ္စာကပြောပါတယ်ဆိုတော့ကျွန်တော်တို့လည်းဘာမှကိုမျိုးလင်းချက်မရှိဘူးကွာဒီနေငံဘက်ကဒီလကုန်ပိုင်းလောက်အထိကန့်သက်ထားပွဲရှိပြီး KBCအနေနဲ့ရင်ကအတိုင်ကူညီကြတွေကိုဆက်လက်ဆောင်ရွက်ဖို့ကြိုးစားသွားမှာဖြစ်ကြောင်းအခုလိုဆက်ပြောပါတယ် ကျွန်တော်တို့ကတော့ငကိုယ်ကျွန်တော်ရဲ့ဟိုအထောက်ပံ့နဲ့ပဲဆက်ပြီးမှအဲ့ဒါကူညီပေါ်တော့ဆက်ပြီးပုံမှန်လုပ်သွားမှာပဲအဲ့ပါကြတာကျုံမြန်မာနေဆက်ဒေတာကဒုက္ခသည်စခန်းတွေကို HPE Health Poverty Action Call နိုင်ငံတကာအစိုးရမဟုတ်တဲ့အဖွဲ့အစည်းတစ်ခုကတာဝန်ယူပြီးဈေးခထောက်ပံ့ပေးနေတာဖြစ်ပါတယ် ကျင်လွတ်လာရေးအဖွဲ့ KIO ရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးနော်ဘူးကတော့ကျိုးပြည်ဘက်ကနေရေးခတင်ပို့မှုအခက်အခဲဖြစ်ပေါ်နေတဲ့အပေါ်မှာအခုလိုပြောပါတယ်။အဲ့တက်မှာဆန်းဒီနဲ့လမ်းမှာပေါ့နည်းနည်းအခက်အခဲရှိလို့သာတော့ဒီပြတ်သွားတဲ့လို့ကြားရပါတယ်။ဒါမှမူအချင်းကတော့ဒီကလည်းဒီဆန်းဒီကိုဝေယူဖို့ခွင့်ပြုထားတဲ့ဆိုတဲ့မွာတော့ရှိပါတယ်။ဒါမှမဟုတ်ဒီပိုင်း
ဒီနေ့ကတော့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 
ก็คือที่ที่เซมาซาโรมีที่อยู่ที่ใจที่มีสนามที่มีที่เตะบอลที่มีสนามอย่างที่ในซาโซ่ก็เลยมาเป็นอย่างนี้ตอนนี้ก็เออคุณจ้าเราจะมาดูว่าที่เนเน่บ้าบ้าลาตินที่เรียกว่าเวียดนามนี่นะมันก็มันง่ายที่จะ
ဒီလိုအကြောက်ခံကြည့်ကြည့်တိုင်းနေကြည့်တယ်ဒီလိုအကြောက်ကျုံခေါက်ဆဲလီတက်နေတော့ရေစားပြီးမှဒါအဖြစ်ရှင်တန်ရေးကိုဒီစားပြီးအဖြစ်ရှင်ရတယ်ကျုံမြန်မာနေစာကချင်လွတ်လိုက်ရေးအဖွဲ့ KIA အကြဒုက္ခသည်တွေဟာ2012ခုနှစ်အစိုးရကြံ့ပြောင်းတဲ့ KIA အကြဒီကြောပြန်ပြန်လည်ဖြစ်ပွားတဲ့စစ်ပွဲကြောင့်တင်းရှောင်လာသူတွေဖြစ်ပါတယ်ဒီကနေ့အချိန်ထိတော့အစိုးရနဲ့ KIA အကြနေချင်ရေးဆွေးနွေးပွဲတွေဟာထင်ရှားတဲ့တိုးတက်မှုတွေမရှိသေးသလိုဒုက္ခသည်တွေနေရပြန်ရေးဟာလည်းမျှော်လင့်ဖို့ခက်ခဲနေစေရှိပါတယ် ရှင်ပြေမြေလွတ်မြေလန်းနဲ့မြေရိုင်းစီမံခန့်ခွဲမှုဥပဒေအရမြေလွတ်မြေရိုင်းအဆုံးပြည့်ခွင့်ရှောက်ထားကြဖို့ဆိုပြီးတော့တက်ဆိုင်ကနှူးဆော်ခဲ့တဲ့နောက်တိုင်းသာဒေသတွေထူးထစ်တော့ပရိသတ်ဒေသမှာရှိတဲ့လေလုတ်သူတောင်သူတွေရတက်မီဖြစ်ခဲ့ရပါတယ်တိုင်းသာတောင်သူတွေနဲ့ရပ်ဖက်အဖွဲ့အစည်းတွေကဒီဥပဒေကိုဘာကြောင့်များအသေးအံကိုကန့်ကွက်လှုပ်ရှားမှုတွေလုပ်နေကြရပါလဲဒီကြောင့်နဲ
ဒီနေ့ကျွန်တော်တို့ရဲ့ဆိုရင်တဲလီလိုက်အစီအစဉ်လွှင့်ထုတ်တဲ့အချိန်မှာခေါ်ယူပေးမှာဖြစ်ပါတယ်။ဒါမှမဟုတ်ကိုယ့်ရဲ့အမြင်ကိုယ့်ရဲ့မိဂုံတွေကိုစာနဲ့ဖြစ်စီအတန်ဖိုင်နဲ့ဖြစ်စီကြိုပြီးတော့ပြပထားလို့လည်းရပါတယ်။ဗီယူအေမြန်မာဝိုင်းရဲ့ဖုန်းနံပါတ်က 2024ခုနှစ်ဒီဇင်ဘာလအစီအစဉ်မှာတော်တာရှင်နေပါဝင်ဆွေးနွေးကြဖို့ထပ်မံဖိတ်ခေါ်ပြပါရစေ။ဆက်ပြီးတော့ကုလသမဂ္ဂအတွင်းမှုချုပ်ဦးတန့်ရဲ့အရေးခင်ဖြစ်ခဲ့တဲ့54နှစ်ပတ်လည်နေ့အကြောင်းကိုတင်ပြပေးကြပါမယ်။ကုလသမဂ္ဂအတွင်းမှုချုပ်ဦးတန့်ကွယ်လွန်သွားပြီတဲ့နောက်မှာတော့သူ့ရဲ့ဇာပနအခမ်းအနားကိုအကြောင်းပြပြီးတော့ အရေးခင်ဖြစ်ခဲ့တာဟာဆိုရင်54နှစ်ပြည့်သွားပါပြီ။ဒီမိုကရေစီလှုပ်ရှားမှုတွေတဲ့အရေးပါတဲ့အရေးတစ်ခုအရေးခင်တစ်ခုဖြစ်ပေမဲ့လို့ဒီကနေ့အထိကတော့စစ်မှန်တဲ့ဒီမိုကရေစီမရရှိသေးဘူးလို့ဥတန့်အရေးခင်မှာပါဝင်ခဲ့သူအဲ့ဒီအချိန်တုန်းကကျောင်းသားမျိုးဆက်ဟောင်းတွေကပြောဆိုလိုက်ပါတယ်။ဒါ့အပြင်ဥတန့်အမှတ်တရအခမ်းအနားတွေကိုအစိုးရကဥဆောင်ကျင်းပပေးဖို့ကိုလည်း ကျောင်းသားမျိုးဆက်ဟောင်းတွေကတောင်းဆိုကြပါတယ်ဒီကနေ့ကြရောက်တဲ့ဥတန့်အရေးခင်နှစ်ပတ်လည်နေ့အကြောင်းကိုတော့ကိုစီသူကစူးစီးတင်ပြထားပါတယ်ဥတန့်အရေးခင်54နှစ်မြောက်နှစ်ပတ်လည်နေ့မှာအဲ့ဒီအရေးခင်မှာပါဝင်ခဲ့သူနိုင်ငံရေးတက်ကြွလှုပ်ရှားသူတွေကကျွလသမဂ္ဂအထွေထွေတွင်မှုချုပ်ဟောင်းဥတန့်ရဲ့ရုပ်အလောင်းထားရှိရာဥတန့်ဂူဘိမှန်ကိုတွားရောက်ကာရဝပြုကြပေမဲ့တခမ်းတနာ
ွေးမှန်ကိုအတိမတ်ပြုပေးဖို့ကျောင်းသားမျိုးဆက်တွေကတောင်းဆိုကြပါလေ1984ဦးတန့်အရေးခင်မှာပါဝင်ခဲ့တဲ့ကျောင်းသားဟောင်းဦးကျော်အောင်ပြောတာကတော့ဒီခင်မှာလည်းဒီမိုဂျီဘက်တော်သားတွေဖြစ်တယ်ခင်ဆွဲဖြစ်တယ်ပုံကိုတွေကသူရဲ့ခြေသူတရားကိုသိဖို့လို့သူရဲ့ဂုံမုတ်တွေကိုနားလည်းသိရှိဖို့လို့တယ်ဒါပေမဲ့နားလည်းမသိရှိပဲနဲ့အလားကူကိုတော့ကဒီနေရာလေးရခဲ့တာတော့မှကိုတို့တိုက်ပွဲဝင်လို့ကျောင်းသားတွေဆုံးလို့စစားနဲ့တိုက်ပွဲဝင်လို့လူနေရာရက်ကရခဲ့တာအရင်ကဆိုဦးလေးဝင်းရဲ့သဘောကဆိုကျွန်တော်မှမထင်မရလေးနှုတ်နိုင်မှာအဲ့တော့တိုက်ပွဲဝင်ကတော့ရခဲ့တဲ့နေရာလေးကိုတော့မှဒီနေ့ဒီမိုဂျီကမှထိုက်တန်အသိမှတ်ပြီးတော့ခံရတာမလုပ်ပြနိုင်ဘူးခံရဒီမှာလုပ်ခွင့်ကိုတော့မရခဲ့ဘူးဒါတော့အမှန်ဝမ်းနေကြကောင်းတယ်ပေါ့နော်ဦးတန့်လိုကပအထင်ကရမြန်မာလူမျိုးတယောက်ရဲ့ဂုဘိမှန်ကိုမျိုးဆက်သစ်တွေသိရှိနိုင်ဖို့တခန်းတနာဖွင့်လှစ်ထားတဲ့လေလို့ဂုဘိမှန်ကိုလာရောက်တဲ့အထက်ကတဦးဖြစ်သူဦးတင်အောင်ကပြောပါတယ်အခုဒီအစိုးရတစ်ချက်မှာတော့ဒီလိုမျိုးကပမှာဗမာလူမျိုးတယောက်ကလောက်တာဝန်ကြီးကြီးတွေယူခဲ့တယ်နောက်တော့တတိယကဘာစစ်လို့ဖြစ်မဲ့ဟာမျိုးကနေတော့ကေတင်ခဲ့တဲ့ကဘာကုလသမဂ္ဂအထွေအထွေမှုရုပ်တရားအကိုနော်အရင်နဲ့ပေါ့ဒီဗမာပြည်မှာဒီလိုမျိုးဗမာပြည်ကလူဖြစ်ခဲ့တော့ဘုံဝင်ကြွားစာနဲ့ရှိခဲ့တဲ့ဆိုတဲ့ဟာကိုဘုံဝင်ကြွားရင်းနဲ့ပဲဒီဟာကြီးကိုဖွင့်လှစ်ပြီးတော့ပေါ့နော်တခန်းတနာနဲ့ထားတဲ့နယ်လို့ထင်တယ်ပေါ့နော်ဒါတော့အခုအဲ့လိုဒီလိုမျိုးဖြစ်နေရတော့စိတ်မကောင်းအင်တမဝန်းနေစွာပဲစိတ်မကောင်းကြပါဘူးတကယ်တမ်းကျတော့ဒီပုဂ္ဂိုလ်ကြီးကတကယ်အင်တန်ထူးကြီးပြတ်တဲ့ပုဂ္ဂိုလ်ကြီးပါကြီးမြတ်တဲ့ပုဂ္ဂိုလ်ကြီးကအခုဥစားပေါ့နော်ဟိုဂုံပြုတ်မခံရပဲနဲ့ဒီလိုပေါ့နော်တော်လေးခက်ခန်းထားရတော့ဒါမဖြစ်သင့်ဘူးလို့ထင်တယ်လေဦးကြီးနဲ့တော့ဥဒန့်အေးခင်းနှစ်ပတ်လည်အနေနဲ့ဥဒန့်ကုဘေးမှန်ရှိအခမ်းအနားလှုပ်ခွင့်ကိုကြိုတင်ခွင့်တောင်းခဲ့ပေမဲ့မိသားစုနဲ့တက်ဆိုင်ရာကခွင့်မပြုခဲ့ဘူးလို့အမတ်တရပွဲစီစဉ်သူတွေကပြောပါတယ်ဒါနဲ့ပတ်သက်ပြီးအတိအကျသိရဖို့အတွက်ဥဒန့်ရဲ့ကျန်းရသူမိသားစုဝင်တွေနဲ့ဆက်သွယ်မေးမြန်းဖို့စ조사ပေးမယ်လဲအဆက်အသွယ်လုပ်လို့မရခဲ့ပါဘူးဥဒန့်နှစ်ပတ်လည်နေ့အခမ်းအနားတွေကိုတော့ရန်ကုန်မြို့နေရာတချို့မှာကို့အစီအစဉ်နဲ့ကိုကျင်းပခဲ့ကြပါလေ။မရန်ကုန်မြို့နယ်ပေါ့စီတီကျောင်းတိုက်မှာလှုပ်တဲ့အထိမ့်မှတ်ပွဲမှာ
yakini dwe ga lo be 84 chaung da myo set dwe ne nangan yee lo sha du tchu tat yauk ja ba le so wa taung shi du tchu ko phait ja ga be me ma tat yauk khe bu lo thain mat nit pat le khan na si sin du re ga byo ba le ana shin san jin yin ne u tan sa ba na jin ba yi tamai a thin ga ya phit pyet dwe ko myo set tit dwe ti shi nan bu ne democracy pi bian aw phaw thon nan bu yue bi lo dilo thain mat pwe dwe ko jin ba na phit de lo u tan yee khin ma pa wan ga de chaung da khong saung doctor la min ga byo ba le ဒီဒီမိုစီရာကောင်းလို့ရမယ်ရနိုင်တယ်လို့ထင်ောက်ခဲ့မှာတကယ်တော့ကျွန်တော်ဒီမိုစီလက်မရသေးပါဘူးဆက်လက်ပြီးတော့တန်ဖိုးဝင်ရအောင်ဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ခေတ်အဆက်ဆက်လှုပ်ရှားခဲ့တဲ့နိုင်ငံရေးနဲ့ပတ်သက်လို့လှုပ်ရှားမှုတွေအဲ့ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနေပြီးတော့တတ်နိုင်ကြတော့ကျွန်တော်တို့အသက်အရွယ်ကြီးပြီနဲ့တမန်းကြောင့်မှာတော့ကြောက
ို့လက်စိတ်ကမ်းလူငယ်တွေကိုကျွန်တော်တို့ကလည်းပို့ပြီးတော့တောင်းပေးခြင်းနဲ့ဆန္ဒတော့ကျွန်တော်တို့အများဆုံးရှိပါတယ်ဥဒန်ဟာတတရမြောက်ကုလသမဂ္ဂအတွင်းမူချုပ်ဖြစ်1962ခုနှစ်ကနေ1982ခုနှစ်အထိ10နှစ်ကြာတာဝန်ထမ်းဆောင်ခဲ့တဲ့အာရှတိုက်ကပထမဆုံးကုလသမဂ္ဂအတွင်းမူချုပ်ဖြစ်ပါတယ်။သူ့တပ်တန်းအတွင်းကျူဘာဒုံးကျည်အရေးကိစ္စနဲ့ဂွန်ဂိုပြည်တွင်းစစ်ပွဲတွေကိုပြည်လည်အောင်စ조사ဖြည့်ရှင်းခဲ့တာကြောင့်အဓိကချီးကျူးခံရသူပါ1984ခုနှစ်သူ့ကွယ်လွန်ချိန်မှာသူ့ရဲ့ကြံရစ်တဲ့ရုပ်အလောင်းကိုမြန်မာနိုင်ငံကိုပြန်တယ်လာပြီးတော့နိုင်ငံတော်အခမ်းအနားနဲ့ဂုဏ်ပြုတချို့ကိုအဲ့ဒီချိန်ကအာဏာရှင်ဥနေဝင်ကငင်းဆန်ခဲ့တဲ့အတွက်တက္ကသိုလ်ကျောင်းသားတွေကတပိမောက်ဆန္ဒပြပြီးတော့ဥတန့်ရုပ်လောင်းကိုလူယူခဲ့တာကြောင့်တမိုင်းမှာထင်ရှားတဲ့ဥတန့်ရေခင်ဖြစ်ခဲ့ရတာပါအဲ့ဒီရေခင်ကာလအတွင်းကျောင်းသားလူငယ်ထောင်နဲ့ချီအဖမ်းခံခဲ့ရပါတယ်တရားဝင်ထုတ်ပြန်ချက်တွေအရတည်ဆုံးသူ18ဦးထက်မနည်းရှိပေမဲ့တည်ဆုံးသူအရေအတွက်အဲ့ဒီထက်ပိုများမယ်လို့ခန့်မှန်းခဲ့ကြပါတယ်ခင်ဗျာကိုစီတူပါရှင်အင်္ဂါညနေခင်းရဲ့သတင်းလွှာတွေကတော့ဒီလောက်ပါပဲအခုထုတ်လွှင့်ပေးနေတဲ့ရေဒီယိုညနေခင်းအစီအစဉ်ပြီးပြီးချင်းပါပဲ VOA မြန်မာပိုင်းရဲ့ TV အစီအစဉ်ကိုည9နာရီကနေ9နာရီခွဲအထိထပ်ရိုက်ထုတ်လွှင့်ပေးမှာမို့စောင့်မျှော်ရှုစားနိုင်ကြပါတယ်ရှင်အခုကြာနေသေးတဲ့ချိန်မှာတော့နောက်ဆုံးရသတင်းချင်းချုပ်ကိုမတ်စုမြတ်မုံကတလဲကြီးညာပေးပါမယ်ပြည်ထောင်နိုင်ငံမြို့တော်များများမှဒီသတင်းလေးပတ်ကြာဆန္ဒပြပွဲတွေရှိခဲ့ပြီးတဲ့နောက်သမ္မတအမန်နျူမက်ခရွန်ကစီးပွားရေးဆိုင်ရာဂတိကဝတ်တချို့ပေးခဲ့ပါတယ်သူ့ရဲ့ပြောစကားတွေကြောင့်ပြည်သူတွေထိခိုက်ခဲ့ရတဲ့အပေါ်တာဝန်ယူပါတယ်လို့လည်းသမ္မတကတနင်္လာနေ့ညတော့ကနိုင်ငံကိုရုပ်မြင့်တန်ကြားပေါ်ကနေမိန့်ခွန်းပြောကြားခဲ့တာပါသူအနေနဲ့သမ္မတတာဝန်ကိုဆက်ပြီးတော့ထမ်းဆောင်သွားမှာဖြစ်တယ်ဆိုတာကိုလည်းအခိုင်အမာပြောကြားခဲ့ပါတယ်။ဗြိတိန်နိုင်ငံ EU ဥရောပသမဂ္ဂတွေကနေနှုတ်ထွက်ရေးသဘောတူညီချက်တွေကိုဗြိတိန်ပါလီမန်မှာဒီထောက်ခံအတည်ပြုချက်ရရှိအောင်စ조사နေတဲ့ဝန်ကြီးချုပ်ထရီဇာမေဟာဒီကနေ့ Netherlands နဲ့ Germany နိုင်ငံတွေကိုသွားရောက်ပြီးတော့ဒီကိစ္စနောက်ထပ်ညှိနှိုင်းနိုင်ရေးဆွေးနွေးနေပါတယ်။သဘောတူညီချက်တွေကိုဗြိတိန်ပါလီမန်မှာဒီကနေ့မဲခွဲမဲ့အစီအစဉ်ကိုရွှေ့ဆိုင်းခဲ့ပြီးတဲ့နောက်မှာဒီသဘောတူညီချက်တွေအပေါ်အများထောက်ခံမှုရနိုင်ဖို့အတွက်ဝန်ကြီးချုပ်မေကအခုလိုအားထုတ်ကြိုးပမ်းနေတာဖြစ်ပါတယ်။စိန်ခေါ်မှုတွေရင်ဆိုင်နေရတဲ့မြန်မာနိုင်ငံအခြေအနေကိုအိန္ဒိယနိုင်ငံကနားလည်ပြီးတော့အမျိုးသားပြန်လည်တည်မြဲရေးအတွက်အပြည့်အဝထောက်ခံပံ့ပိုးသွားမယ်လို့မြန်မာနိုင်ငံမှရောက်နေတဲ့အိန္ဒိယသမ္မတ Ramnath Kovind ကဒီကနေ့ပြောကြားခဲ့ပါတယ်။နေပြည်တော်မှာသမ္မတဦးဝင်းမြင့်နိုင်ငံတော်အတိုင်ပင်ခံဒေါအောင်ဆန်းစုကြည်တို့နဲ့တီးကြစီတွေ့ဆုံစဉ်မှာအခုလိုပြောကြားခဲ့တဲ့အကြောင်းအိန္ဒိယသမ္မတရုံးရဲ့ Twitter စာမျက်နှာတွေပေါ်မှာဖော်ပြထားပါတယ်မြန်မာနိုင်ငံမှာရိုဟင်ဂျာမွတ်စလင်တွေအပေါ်အကြမ်းဖက်နှိမ်နင်းမှုဟာလူမျိုးတုံးတပ်ဖြတ်မှုမြောက်တယ်လို့တတ်မှတ်ကြေညာဖို့အတွက် American အောက်လွှတ်တော်မှဒီကနေ့ဆုံးဖြတ်ချက်ချဖို့ရှိနေပါတယ်ဆေးအုပ်ချုပ်ရေးနဲ့အုပ်ချုပ်နေတဲ့ထိုင်းနိုင်ငံမှာတော့ February 24ရက်နေ့ကျရင်အထွေထွေရွေးကောက်ပွဲကျင်းပမယ်လို့ထိုင်းရွေးကောက်ပွဲကော်မရှင်ကဒီကနေ့ကြေညာလိုက်ပါတယ်ရှင်သတင်းချင်းချုပ်ကိုမဆုမြတ်မုံကကြေညာပေးခဲ့တာဖြစ်ပါတယ်ရှင်။အင်္ဂါညနေခင်းအတွက်အစီအစဉ်ထုတ်လို့ရမှုကမတ်တိန်ကီထိုက်ဖြစ်ပါတယ်။စပိုင်းဆိုင်ရာအတန်ဖန်းအင်ဂျင်နီယာကတော့ Thomas Blunders ဖြစ်ပါတယ်ရှင်။ကျွန်မကဆုမမဒီညနေခင်းအတွက်အစီအစဉ်မှုဖြစ်တာဝီယူတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်နှစ်နာရီကြာညာ9နာရီကနေ10နာရီထိထုတ်လွှင့်ပေးမယ့်အစီအစဉ်တွေကိုလည်းစောင့်မျှော်နားဆင်နိုင်ကြပါတယ်။ VOA ကိုနားတော်တာဆင်ခဲ့တဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်။တော်တာရှင်တွေအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။This program has come to you from the Voice of America, Washington.
From Washington.